ရန်ကုန်မြို့ကိုနေချင်းစပွဲမြို့တော်ဖြစ်အောင်နှစ်ဖွေးလမ်းကြားအဆင့်မြင့်နေရေးလုပ်ငန်းစဉ်တွေကိုရန်ကုန်စီပင်က 2016-2019 ဘတ်ဂျက်မှာကွန်ကရစ်ခင်းနာတွေတန်ရှင်းရေးလုပ်ငန်းတွေလှုပ်ဆောင်ခဲ့ပါတယ်။ဒီလိုလေးလှုပ်ဆောင်ခဲ့ပြီးအဆင့်မြင့်တင်ခဲ့ပေမဲ့လက်ရှိအချိန်ထိနှစ်ဖွေးလမ်းကြားမှာအမှိုက်တွေနဲ့ရေမြောင်းတွေပိတ်ဆို့ပြီးညစ်ပတ်နေတဲ့လမ်းတွေတည်းရှိနေသေးပါ။ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ DWB သတင်းဌာနကသတင်းတောက်ကိုချမ်းမြင့်မောင်ကိုဓာတ်ရိုက်ဆက်သွယ်မေးမြန်းမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကိုချမ်းမြင့်မောင်ကြီးတော်တော်အနေနဲ့လက်တော်မျိုးတွင်ရဲ့နောက်ဖေးလမ်းကြားအခြေအနေကိုပြောပြပါဦးခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ဒီလက်တော်မျိုးတွင်ပေါ့နော်ဒီနောက်ဖေးလမ်းကြားအခြေအနေကတော့ကျွန်တော်တို့ဒီမျိုးတွေလောက်မှာပဲပေါ့နော်ကျွန်တော်တို့ဒီသူနောက်ဖေးလမ်းကြားဆင်းမြင့်တင်ရေးအဖွဲ့စည်းတွေကဒါလုံးဆောင်တဲ့အပိုင်းမှာတော့လမ်း၄-၅ခုလောက်ပဲပေါ့နော်ကျွန်တော်တို့တာယာတဲ့အနေထားမျိုးရှိတယ်။ပြီးမဲ့ဒါတချို့နေရာတွေမှာဆိုတော့ဒါအများနဲ့ဟိုစီကံမဲ့အပိုက်ပစ်တာတွေရှိတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒီရေမြောင်းတွေပိတ်ဆို့နေရတွေရှိတဲ့နေရာကျွန်တော်တွေ့တယ်လို့တော့ကျွန်တော်လည်းကြည့်တဲ့အခါမှာပေါ့နော်တခြားဟိုဒီကျွန်တော်ဒေါင်းတောင်းချုပ်ဖို့နေမဟုတ်ပဲတခြားဒီမျိုးနယ်တွေလိုက်မှလည်းဒီလိုမျိုးညစ်ပတ်နေတဲ့လမ်းတွေကိုကျွန်တော်ဟိုတော်တော်များများတွေ့ရတယ်ဗျ။ဒါလည်းအဓိကကတော့ကျွန်တော်တို့တိုက်ပေါ်ကတိုက်ခန်းနေပြည်သူတွေရတွေတော့စီကံမဲ့အပိုက်ဆို့ပစ်တဲ့အတွက်ကြောင့်လို့ပဲဒါပြောရမှာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ကြာအဲ့တော့ဒီအခြေအနေတွေမှာအရင်ကလည်းမြို့တော်စီတွေကနောက်ဖေးလမ်းကြားအဆင့်မြင့်နေရေးတွေလှုပ်ဆောင်ကြတော့အခုရောလက်ရှိမြို့တော်စီတွေကဘာတွေလှုပ်ဆောင်နေတာရှိလဲဗျဟုတ်ကဲ့ဟုတ်တယ်ဗျကျွန်တော်တို့ဒီစီပင်အားဆိုရင်ပေါ့နော်ကျွန်တော်တို့ဒီ2016-2019ဘတ်ဂျက်မှာဆိုရင်ကျွန်တော်တို့ဒီနောက်ဖေးလမ်းကြားအဆင့်မြင့်တင်ရေးဆိုပြီးတော့ဒီလုပ်ငန်းတွေနေတော့တို့ဒီနောက်ဖေးလမ်းကြားမှာကွန်ကရစ်ခင်းတာတွေနောက်တခြားဒီရေမြောင်းတွေကိုကျွန်တော်တို့အမှိုက်ဆဲယူပေးတာတွေကြာတန့်ရှင်းလုပ်ငန်းတွေလာလှုပ်ဆောင်ခဲ့တယ်။ဒါပေမဲ့ဒီလိုလှုပ်ဆောင်ခဲ့ပြီးမြင်လဲပေါ့နော်ဒီလိုလှုပ်ဆောင်ပြီးရဲ့အချိန်မှာဒီနောက်ပိုင်းဒီအမှိုက်ပြန်ပစ်တာတွေရှိလာတယ်။ကြာနောက်တခြားမလှုပ်ဆောင်သေးတဲ့နေရာတွေမှာလည်းဒါအမှိုက်ပစ်တာတွေရှိတဲ့အခါကျတော့လေကျွန်တော်တို့ဒီနောက်ဖေးလမ်းကြားအနေထားတွေကတော့အခုလောလောဆယ်ကတော့တော်တော်များများအမှိုက်တင်နေပြည့်နေနေတယ်လို့ပြောရမှာပါဗျာ။ပြီးတော့လေဒီစီပင်ဘက်ကိုကျွန်တော်မေးကြည့်တဲ့အခါပေါ့နော်ကျွန်တော်ဒီမျိုးနယ်လိုက်ဒီတောင်ဝင်ရှိတဲ့စီပင်ကိုကျွန်တော်မေးကြည့်တဲ့အခါမှာဒါဒီသူတို့ပြောတာတော့ပေါ့နော်ကျွန်တော်တို့ဒီအမှိုက်ပစ်တဲ့လူတွေကိုသူတို့ရေးယူဖို့ဆိုတာတော့ဒါနည်းနည်းလက်လန်းမပြီးတော့ပေါ့နော်နည်းနည်းလှမ်းဝေးတော့ပေါ့ဒါစောင့်ကြည့်ဖို့ဆိုတာသူတို့အနေနဲ့ခက်ခဲရှိတယ်။ဒါပေမဲ့လည်းကျွန်တော်တို့ဒီလမ်းတာယာရေးအဖွဲ့လေးနောက်တခြားလမ်းအဖွဲ့စည်းတွေကနေတဆင့်ပေါ့လေတို့ချိတ်ဆက်ပြီးတော့ဒီရေးယူပြီးတော့ဒါစီပင်ကိုတန်ကြားလာရင်တော့ဒီနောက်ပိုင်းမှာသူတို့ဒီစီပင်ဥပဒေမှာပါရှိတဲ့အတိုင်းပေါ့နော်ဒီတန်ကြီးရိုက်သွားဖို့ရှိတယ်တန်ကြီးဆောင်ခိုင်းဖို့ရှိတယ်ဆိုပြီးတော့ဒါစီပင်တောင်းရှိသူတွေပြောထားတာရှိပါတယ်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ရန်ကုန်မြို့နောက်ဖေးလမ်းကြားတွေကိုနေချင်းစပွဲပန်းဥယျင်ဖြစ်အောင်လုပ်နေတာတွေလည်းရှိတယ်ဗျ။အဲ့ဒီအခြေအနေတွေကိုလည်းပြောပြပေးပါဦးခင်ဗျာ။ဟုတ်ကဲ့ပါ။ဒါကတော့ကျွန်တော်တို့ဒီစီပင်မဟုတ်တယ်ဗျနော်။ကျွန်တော်တို့ဒီတခြားအဖွဲ့စည်းတွေဆိုရင်ဒါလုဆောင်ခဲ့တဲ့အနေအထားတွေရှိတယ်။ဒီနောက်ဖေးလမ်းကြားကိုနာနေချင်းစပွဲပန်းဥယျင်ဖြစ်အောင်ဒါအထူးသဖြင့်ကျွန်တော်တို့တိုးရင်တို့လိုဒီအဖွဲ့စည်းတွေဆိုလို့ဆိုရင်ဗျနော်ကျွန်တော်တို့ဒီဟိုလွန်ခဲ့တဲ့3-4နှစ်လောက်တည်းကဒါနောက်ဖေးလမ်းကြားတွေကိုဒါလုဆောင်ခဲ့တာရှိတယ်။သူတို့လုခဲ့တာဆိုရင်တော့ဖွင့်ပွဲအနေနဲ့ဒီနောက်ဖေးလမ်းကြားပေါ့နော်ကျွန်တော်10ခုလောက်ကိုလည်းဒါသူဖွင့်ပြီးသွားပြီပါ။ဒီနောက်ဆက်ပြီးတော့လည်းသူတို့ဘာတွေလုဆောင်အောင်မယ်ဆိုတာဒါကျွန်တော်တိုးရင်အဖွဲ့စည်းတောင်းချစ်သူတယောက်ကိုကျွန်တော်မေးကြည့်ပါအောင်မယ်။ဟုတ်ကဲ့ဟုတ်ကဲ့အမအမင်္ဂလာပါဟုတ်ကဲ့ပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့အမနာမည်လေးနဲ့တောင်းပြီးပိုင်းလေးဟုတ်ကဲ့ရှင်ကျွန်မကတော့မဆိုင်းအင်တာနက်ဖြစ်ပါရဲ့ရှင်ကျွန်မကတော့ဒီမှာ landscape designer အနေနဲ့ပါဝင်ဆောင်ရွက်နေပါရဲ့ရှင်ဟုတ်ကဲ့ဒီအမတို့ဖွဲ့စည်းနေတယ်ပေါ့နော်ဒီနော်ဖေးလန်ကြားဒီတာယာရေးအဆင့်မြင့်တင်ရေးအတွက်ကိုလှုပ်ဆောင်နေပေါ့ဟိုမှာဘာတွေရန်လုပ်ခဲ့လဲပေါ့ဒီရှင်းဆက်ပြီးတော့ဘာတွေလုပ်ဖို့ရှိလဲဆိုတာလေဟုတ်ကဲ့ရှင်ကျွန်တော်တို့ရင်ရတော့ပေါ့နော်အဓိကပြီးသူကနဲ့မြို့ပြစီမံကိန်းနဲ့ design ကိုပြုလုပ်ပေးတဲ့ company တစ်ခုဖြစ်ပါရဲ့ရှင်ဒါပေမဲ့ကျွန်တော်တို့လုပ်တဲ့ project တွေအားလုံးကဒီလူထုနဲ့ပူးပေါင်းပြီးတော့လူမှုကိုမြင့်တင်ပေးတဲ့ project တွေကိုအဓိကဦးဆောင်ဆောင်ရွက်ပြီးတော့ကျွန်တော်တို့ကလုပ်ပါရဲ့ရှင်ဒီလိုမျိုးလုပ်တဲ့အခါမှာကျွန်တော်တို့အဓိကလုပ်တာပေါ့နော်ဒီရှေးဟောင်းအဆောက်အဦတွေကိုပြင်ထင်သိမ်းရေးရဲ့ဒီအများသုံးနေရာတွေကိုပြန်ပြီးတော့ပြင်လုပ်ပေးတာရယ်ပြီးတော့နောက်ဆုံးကတော့ဒီပြည်သူ့ကာနဲ့မြို့ပြနဲ့ပတ်သက်တဲ့သုတေသနများကိုလည်းလုပ်ကင်ဆောင်ရပါရဲ့ရှင်ကျွန်တော်တို့အခုဆိုရင်ဒီနောက်ဖေးလမ်းကြားကတော့အားလုံးပေါင်း10ခုဖွင့်ပြီးသွားပါပြီရှင်အနောက်ထပ်4ခုလောက်နောက်နှစ်ထဲမှာဖွင့်ဖို့လည်းစီစဉ်ထားပါရယ်အဲ့ဒါအပြင်ကျွန်တော်တို့ဒီမင်းကလေးများနဲ့လည်းပူးပေါင်းပြီးတော့ဗောနော်သူတို့ဥဆောင်ဒီဇိုင်းဖော်ဖန်တီးခဲ့တဲ့ပန်းချံခလေးကစားကွင်းလေး2ခုနဲ့ရန်ကင်းနဲ့လှိုင်သာဘက်မှာရှိပြီးတော့တခြားဒီဖွင့်ထားပြီးတဲ့နောက်ဖေးလမ်းကြားတချို့မှာလည်းအမှိုက်နဲ့ပတ်သက်ပြီးတော့ပို့ပြီးတိုးတက်လာအောင် project လေးလည်းလုပ်နေပါရဲ့ရှင်ဟုတ်ကဲ့ပါဒီအမားတို့ဒီလုဆောင်တဲ့အပိုင်းလေးတော့ရှိတာဗောလေဒါပေမဲ့လည်းဒီတချို့ဒီနောက်ပိုင်းမှာဗောနော်ကျွန်တော်တို့ဒီတိုက်ခန်းနေပြည်သူအချို့အကြောင်းဗောနော်ဒီစီကံမဲ့အမှိုက်ဆုတ်ပြတ်တာတွေလည်းရှိနေသေးတယ်ဗောလေဒီလူတွေအပေါ်မှာတော့ဒီအခြေအနေပေါ်မှာအမဘာများအကြံပြုပြီးတော့ပြောစရာမရှိဘူးဟုတ်ကဲ့ရှင်ဒီအမိုက်နဲ့ပတ်သက်ပြီးဆိုရင်တော့ဗောနော်ကျမတို့တွေ့မြင်ရသောဆိုရင်အားလုံးကနေပြီးတော့ပူပေါင်းဆောင်ရွက်တာကအရေးကြီးဆုံးလို့ကျမတို့မြင်တွေ့ပါတယ်ရှင်ဒီပူပေါင်းဆောင်ရွက်တဲ့နေရာမှာကြောက်ဒီတယောက်ထဲတစ်ဖက်ထဲကနေပြီးတော့လောက်တာမဟုတ်ဘဲနဲ့အားလုံးကနေပြီးတော့ပါဝင်ဆောင်ရွက်တဲ့ဆိုရင်ထိရောက်ဆုံးဖြစ်မယ်လို့မြင်ပါတယ်ရှင်ပြောချင်တာကတော့ဒီစနစ်တွေကလည်း system တွေကလည်းစနစ်တကျရှိဖို့လိုအပ်တယ်လို့မျိုးသုံးဆွဲသူရဲ့အနေနဲ့ဆိုရင်လည်းတို့ရဲ့အလေးအကျင့်လေးတွေဒီမှာတစ်ခါသုံး plastic စသဖြင့်များကိုရှော့နေတာ recycle လုပ်တာအဲ့လိုမျိုးတွေကိုလည်းလုပ်ဖို့အတွက်လိုအပ်လာရတော့မြင်ပါရဲ့ရှင့်ဒါပေမဲ့ဒီလိုမျိုးလုပ်တဲ့အချိန်မှာကျတော့လည်းအရေးကြီးတာတယောက်နဲ့တယောက်ကိုကိုယ့်ရဲ့ဒီရက်ွက်ထဲမှာရှိတဲ့လူတွေအနေရောဒီနေရာလေးတွေရောပို့ပြီးတံမိုးထားလိုက်နိုင်နေဆိုရင်ဒီလိုမျိုးစိတ်သက်တာဝန်ထားတဲ့စိတ်သက်တွေကပေါ်ပေါက်လာမှာကိုကျမတို့ကမျှော်လင့်နေအတွက်ဒီလိုမျိုးနောက်ဖေးလမ်းကြား project လေးတွေကိုလည်းလှုပ်ဆောင်တာဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ပါကျေးဇူးပါတော့ဟုတ်ကဲ့ရှင့်ကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့
ဟုတ်ကဲ့ပါကိုချမ်းမင်းမောင်ရေကျေးဇူးတင်ပါတယ်ခင်ဗျာဒါတော့ရန်ကုန်မြို့ရဲ့နောက်ဖေးလမ်းကြားအဆင်းမြင့်နေရေလုံနေတဲ့အကြောင်းကိုတရင်တော့ကိုချမ်းမင်းမောင်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းထားတာဖြစ်ပါတယ်ခင်ဗျာ